ကျွန်တော်ဒီနေ့မှာတော့ငခုစံတော်ဟင်းနဲ့ကြောက်ပွင့်တုပ်ချက်ပြပါမယ်အရင်ဆုံးငခုကိုအရည်အထွဲတွေပြောင်းအောင်ရေတချာဆေးပေးပါမယ်နွေးမုံလေးထည့်ပေးမယ်ဟင်းခမ်းမုံထည့်မယ်ငမ်းပြားရည်ထည့်မယ်မြုပ်ကောင်းမုံထည့်မယ်ရတာနှံ့သွားအောင်နေပေးမယ်ပြီးရင်စမ်းထည့်ပြီးလှော်ပေးမယ်စမ်းလော်တာအယောင်လေးညိုလာပြီဆိုရင်တော့ငရုတ်စုံနဲ့ထည့်ထားပါမယ်စီတက်ဖို့အတွက်ကြက်သွန်ဖြူကြက်သွန်နီဂျင်းကိုအခွန်ခွာပါမယ်စပလင်းကိုပပတိနဲ့ချိတ်ဆက်ထဲထည့်ကြိတ်ပါမယ်စီထည့်မယ်နနွမ်းမုတ်ထည့်မယ်ငရုတ်အမြက်လေးထည့်မယ်ရပြီဆိုရင်တော့ငခုကိုထည့်ပေးမယ်
မြို့ကောင်းကိုများများထည့်ပေးမယ်ပြီးရင်စံတော်မှုန့်လေးထည့်မယ်ရေကိုလိုသလောက်ထည့်ပါငှက်လေးတွေကိုလည်းပပလီလီထည့်မယ်ငန်းပြားရည်ထည့်မယ်ဟင်းခတ်မုတ်နည်းနည်းထည့်မယ်တရားနည်းနည်းထည့်မယ်ငရုတ်ကောင်းမုတ်ထပ်ထည့်ပေးပါမယ်ထို့ရတာလေးထွက်လာတဲ့အထိချက်ပေးရပါမယ်ဟင်းရည်လေးလည်းတက်လာပြီဆိုရင်တော့ပင်သိန်းရွက်လေးတွေထွေပြီးထည့်နေမယ်အခုဆိုရင်တော့ငခုဆန်တော်ဟင်းရပါပြီညာကြောက်ပွင့်တော့ဖို့တန်းရေစိမ်ထားတဲ့ကြောက်ပွင့်ကိုလှီးထားပါမယ်ကျက်သွန်ဒီကိုပပလှီးမယ်ခဲရင်ဒီလှီးတဲ့အခါမှာတော့အထဲကအနှစ်လေးတွေကိုဖယ်ထားလိုက်ပါမယ်ခရမ်းရည်နီးကိုလည်းပပလီလီထည့်မယ်ရ
ငရုတ်သီးတောင်လေးတွေပပစီးပြီးထည့်မယ်ကြက်သွန်မိတ်ကိုအနေတော်လေးတွေစီးပြီးထည့်မယ်နန်းနန်းလေးပပလေးထည့်မယ်တံမြာသီးညှစ်ထည့်မယ်မြေပဲလေးတွေကိုထောင်းပြီးထည့်မယ်ပဇွန်ကြောင့်ထည့်မယ်ကြက်သွန်ဖြူစီချက်ထည့်မယ်ငန်းပြားရည်ထည့်မယ်တင်းခတ်မှုနည်းနည်းထည့်ပါပြီးရင်တော့နှောက်အောင်နေပေးလိုက်ပါမယ်အခုဆိုရင်တော့ကြောက်ပွင့်တုပ်လေးရပါပြီခင်ဗျာ